စိုးရာတွေကိုတင်းကြီးမခံကျင်တဲ့သူဟာကောင်းတာတွေလည်းမြင်ခွင့်ရမှာမဟုတ်ဘူး။ကိုကိုကိုအရင်ဆုံးအမိန့်ပေးနိုင်အောင်လုပ်ပါ။ပြီးမှသူများတွေကိုအမိန့်ပေးပါ။စကလုံးတွေထဲမှာဉာဏ်ပညာရှိတာတဲ့လုပ်ရက်တွေအပေါ်မှာဉာဏ်ပညာရှိတာကပို့ပြီးတော့မှအလုပ်ဖြစ်တယ်ကိုလှုပ်ပစ်လိုက်တဲ့ငှက်တွေကိုပြန်ပြီးတော့ဖမ်းမိခြင်းဖမ်းမိပါလိမ့်မယ်ကိုရဲ့နှုတ်ခမ်းကလွတ်သွားတဲ့စကလုံးတွေကတော့ဘယ်တော့မှပြန်လာမှာမဟုတ်ဘူးဒီတော့စကလုံးတွေအပေါ်မှာအထူးဂရုစိုက်ပါမနာကျင်ခံရဘူးယင်လူသားတယောက်မဟုတ်သေးဘူးဒီတော့နာကျင်ခံစားမှုရပါလိမ့်မယ်ကိုယ့်ရဲ့မျက်လုံးတွေနဲ့မမြင်တဲ့အရာတွေကိုကိုယ့်ရဲ့ဗစက်နဲ့ဖန်တီးပြီးတော့မပြောပါနဲ့သူ့အတွက်ရောကို့အတွက်ရောအန္တရာယ်သိရှိလို့ပြောတာပါအလေးအညာတွေနဲ့အနိုင်ရလိုက်တာတဲ့အမှန်တရားနဲ့အရှုံးပေးလိုက်ရတာကပို့ပြီးတော့မှမြင့်မြတ်ပါတယ်ရန်သူလဲကျသွားတာကိုပြုံးပြော်မနေပါနဲ့ပြန်လဲမထူလိုက်နဲ့ကို့အတွက်အန္တရာယ်ရှိတယ်ထိုက်တန်တဲ့သူတွေကိုကောင်းကောင်းပေးဖို့ဘယ်တော့မှမတုံ့ဆိုင်ပါနဲ့တချို့သူတွေကြတော့မထိုက်တန်တဲ့သူတွေကိုကြတော့ကောင်းကောင်းပေးတယ်ထိုက်တန်တဲ့သူတွေကိုကြတော့ခေါင်းခေါင်းပေးဖို့တုံ့ဆိုင်နေတတ်ကြတယ်ကိုချင်းစာတရားထားပေးခြင်းကငတ်မွတ်စာလောင်ခြင်းကိုပျောက်မသွားပေမဲ့စာလောင်ခြင်းကိုကြာကြာခံနိုင်အောင်ကူညီပေးတယ်တစ္ဆာရှိတဲ့တငယ်ချင်းတယောက်ကိုရှာတာဟာယတနာတိုက်တစ်ခုကိုရှာတာပဲချို့လုံးရင်လဲဝါးစားတာကိုခံရလိမ့်မယ်ခါလုံးရင်လဲထွေးထုတ်တာကိုခံရလိမ့်မယ်မကောင်းတဲ့စိတ်ထားရှိသူတွေအတွက်အာကုသူဆိုတာကချုံမြင်နေမှာပဲကောင်းတဲ့စိတ်ထားရှိတဲ့သူတွေအတွက်ကတော့အာကုသူဟာခါသေးတယ်အဆိုးမြင်တဲ့သူဟာဘယ်အရာကိုရွေးမလဲပြောရင်ဆိုးတာတွေပဲရွေးတယ်နေရာတိုင်းမှာဆိုးတာတွေပဲရှိနေတယ်လို့ထင်တယ်လင်ညာပြောဆိုနေတာထက်စာရင်ငါမသိဘူးလို့ပြောလိုက်တာကပိုကောင်းပါတယ်ရုပ်ရင်းကြမ်းတမ်းတဲ့သူတယောက်ကိုကြည့်ပြီးတော့ဒေါသလည်းမဖြစ်ပါနဲ့ငါလည်းသူ့လိုနေကျင်လိုက်တာဆိုပြီးတော့လည်းအာမကျလိုက်ပါနဲ့တချို့တွေကငွေမရှိတာပဲညီးနေတတ်ကြတယ်။ငွေရှာဖို့အတွက်လုံလောက်တဲ့ဉာဏ်ပညာမရှိတာကိုတော့မညှိညူကြဘူး။လှူဒန်းမှုမှသာကုန်ကြစီမရှိရင်ဒီကမ္ဘာလုံးပရာဟိတသမားတွေနဲ့ပဲပြည့်နေလိမ့်မယ်။ငွေရှိတဲ့ဘဝဟာမကောင်းပါဘူး။ဒါပေမဲ့ငွေမရှိတဲ့ဘဝကတော့သိက္ခာဆိုးလွန်ပါလေ။ဒီတော့ငွေတွေရှာပါ။ကိုယ့်ကိုချစ်ဖို့နဲ့ကိုယ့်ကိုငွေချေးဖို့ဘသူ့ကိုမှဖိအားပေးလို့မရဘူး။သူတို့ယုံကြည်မှရမယ်။ကိုဘာကြောင့်မလို့အသက်ရှင်နေတယ်လဲဆိုတာမသိသေးရင်ကိုဟာအသက်မရှင်ဘူးသေးဘူးပဲ။မနက်ဖြန်ကမှကိုဟာလူကောင်းတယောက်မဖြစ်နိုင်ရင်ဒီနေ့လူကောင်းတယောက်ဖြစ်အောင်နေကြည့်လိုက်စမ်းပါကြိုးစားလိုက်စမ်းပါချမ်းသာတဲ့မိသားစုတစုတည်ဆောက်ပါစိတ်ကောင်းရှိပြီးကိုချင်းစာတရားရှိတဲ့လူတယောက်ဖြစ်အောင်ကြိုးစားလိုက်စမ်းပါအဲ့ဒီလမ်းကြောင်းပေါ်မှာနေပါဆုလက်တွေချီးမြှင့်တာကိုခံရတော့မယ်ကိုကကျင်လာရင်ကိုရဲ့ဝိညာဉ်ကအာဟာရတွေရသွားတယ်။
ကိုကရက်ဆက်လိုက်ရင်တော့ကိုရဲ့စိတ်ဝိညာဉ်အဖြစ်စီးတာခံလိုက်ရတယ်အမြဲတမ်းမှန်ကန်နေတဲ့သူရဲ့နောက်ကိုမလိုက်ချင်ပါဘူးမှားတာတွေမလုပ်မိဖို့ကြိုးစားနေတဲ့သူမှားတာတွေလုပ်ဖို့အချိန်မရှိတဲ့သူရဲ့နောက်ကိုပဲလိုက်ချင်ပါတယ်တချို့သူတွေကြတော့မှားမှကြောက်လို့ဘာမှမလုပ်ဖြစ်ကြဘူးပြောရမယ်ဆိုလို့ရှိရင်တော့ဘာမှမလုပ်ခြင်းကအကြီးမားဆုံးအမှားပဲဒီတော့မှားမှကြောက်လို့ဘာမှမလုပ်ဘူးဆိုတာဘဝမှာမဖြစ်ပါစေနဲ့မှားရင်မှားသွားပါစေလှုပ်ချည်စမ်းပါကြိုးစားလိုက်စမ်းပါကိုဘာမှမသိဘူးလို့ခံယူထားမှကိုပို့ပို့ပြီးတော့မှသိနိုင်ပါဒါဟာလူသားတွေရဲ့အမြင့်မားဆုံးသောဉာဏ်ရည်ပဲတချို့သူတွေဆိုလို့ရှိရင်ကိုဟာအကုန်လုံးသိပြီးသားလို့ခံယူထားတဲ့အတွက်ဘာမှပူသိဖို့အတွက်အခွင့်အရေးတွေမရတော့ဘူးခက်ခဲလီလီအဲ့ဒီထဲမှာပူကြီးမားတဲ့ဂုဏ်ရည်ရှိလီလီပဲဒီတော့ခက်ခဲတဲ့အရာတွေကိုလုပ်ဖို့မကြောက်ပါနဲ့လူတယောက်ဟာသူ့ကိုယ်သူသိရှိဖို့အတွက်ရှာဖွေနေတဲ့လမ်းကြောင်းပေါ်ကိုရောက်နေပြီဆိုရင်အဲ့ဒီလူဟာစစ်မှန်တဲ့အပန်းဖြေအားလိုက်ရက်ကိုရောက်နေတာပဲဒီတော့ကိုယ့်ရဲ့ဘဝမှာကိုယ့်ကိုယ်ကိုရှာဖွေဖို့မမေ့ပါနဲ့ပြည့်စုံမှုကသာရှာဖွေရနိုင်မယ်ဆိုရင်တော့ဘယ်တော့မှရှောင်ရင်းမှာမဟုတ်တော့ဘူးလူတွေအလိုချင်ဆုံးအရာနဲ့အညံ့အပြင်းဆုံးအသုံးပြုနေတဲ့အရာကတော့အချိန်ဆိုတာပဲလူတွေဟာအချိန်ရကြညာတယ်ဒါပေမဲ့အချိန်နေရလာရင်တော့ညံ့ပြင်းစွာအသုံးပြုတတ်ကြတယ်ထူးခြားတာတွေထူးခြားတဲ့အကြောင်းအရာတွေလုပ်ဖို့အချိန်ကောင်းတစ်ခုကိုပြပါဆိုရင်တော့မနေ့ကနဲ့မနေ့ပြန်ကြတဲ့ကအချိန်ပဲဆိုလိုတာကဒီနေ့ကထူးခြားတာတွေလုပ်ဖို့အတွက်အကောင်းဆုံးအချိန်ပဲပြစ်ဆုံးပန်ဆိုတဲ့အရာသာလေတကယ်ရှိတဲ့အရာအတိတ်နဲ့အနာဂတ်ဆိုတာကတော့ကိုယ့်ရဲ့စိတ်ထဲမှာပုံဖော်ထားတဲ့တကယ်မရှိတဲ့အရာတွေပဲရန်သူကပို့ပြီးတော့တန်မာလီလီအောင်မြင်မှုကပို့ပြီးတော့ဂုံရှိလေလေပဲဘဝမှာပျော်ရွှင်ခြင်းပါသလားပျော်ပျော်နေလိုက်ပေါ့တချို့တွေကပျော်ရွှင်ခြင်းနဲ့သာပြောတာပျော်ပျော်မနေကြဘူးချစ်ခံခဲ့ရတဲ့အခိုက်အတန့်ချစ်ခဲ့ရတဲ့အခိုက်အတန့်နဲ့ပျော်ရွှင်ခဲ့ရတဲ့အခိုက်အတန့်တွေကိုဘဝမှာတင်ထားပါအေးအကြောင်းအရာတွေကပဲဘဝမှာစစ်မှန်တဲ့အရာတွေဖြစ်တယ်။ကျန်တာတွေအားလုံးကတော့မသိကြဘူး။ပြောင်းလဲမှုတည်တည်လေးတွေဆက်တိုက်ဖြစ်နေတဲ့နေရာမှာစစ်မှန်တဲ့ဘဝရှိတယ်။ဒီတော့နေ့တိုင်းပြောင်းလဲမှုတည်တည်လေးတွေကိုလုပ်ဖို့မမေ့ပါနဲ့။action လို့ခေါ်တဲ့တကယ်လှုပ်ဆောင်ခြင်းတွေဟာဘဝမှာစစ်မှန်တဲ့ပျော်ရွှင်မှုတွေပဲ action မရှိတဲ့သူတွေဟာဘဝမှာမပျော်ရွှင်ကြဘူးတခြားသူတွေကိုပျော်ရွှင်အောင်လှုပ်ပေးခြင်းကပျော်စရာအကောင်းဆုံးပဲအချစ်ကြီးလေးလေးပို့ပြီးတော့မှခံစားရလေးလေးပဲဒါကိုမမိပါနဲ့မနက်ခင်းတိုင်းလူတွေဟာအသစ်တစ်ဖန်မွေးဖွားလာကြတယ်။ဒီနေ့လှုပ်လိုက်တာတော့အရေးကြီးတဲ့အရာဘာမှမရှိဘူး။ဒါကြောင့်မလို့ဒီနေ့ကိုအာယုံစိုက်ပြီးတော့မှလှုပ်เสียရှိတာတွေကိုအပြတ်အသတ်လုပ်ပါ။လူတွေရဲ့နောက်ကိုလိုက်နေတာတန်းကိုယ့်ရဲ့ပန်းနိုင်တွေရဲ့နောက်ကိုလိုက်တာကပို့ပြီးတော့မှအလုပ်ဖြစ်နေမယ်။ဘာကြောင့်လဲဆိုတော့လူတွေရဲ့နောက်ကိုလိုက်နေခြင်းကမှန်ကန်တဲ့အကြောင်းအရာမဟုတ်လို့ပဲ။အကောင်းမြင်ခြင်းရဲ့စွမ်းအားကတော့နေ့တစ်နေ့ကိုတောက်ပစေတယ်။
အဲ့ဒီနေ့တနေ့ကပဲကိုယ့်ရဲ့ဘဝတစ်ခုလုံးကိုတောက်ပါစေတယ်ဒီတော့အကောင်းမြင်စွာနေထိုင်ပါ set လို့သွားပါ set ပြီးတော့မှကြိုးစားသွားပါအချိန်ကျလာရင်အရာအလုံးကိုယ့်စီကိုရောက်လာပါလိမ့်မယ်ဖြောင်းနိုင်တဲ့တိုင်ဟာမီးမရှိပဲ set လောင်ကျွမ်းလို့မရနိုင်ဘူးအဲ့လိုပဲလူတွေမှလည်းစိတ်ဝိညာဉ်မရှိပဲမနေနိုင်ဘူးဒီတော့ကိုယ့်ရဲ့စိတ်ဝိညာဉ်လေးကိုစိတ်ချမ်းသာအောင်ထားပါစိတ်စင်းရဲအောင်မလုပ်ပါနဲ့ကိုယ့်ရဲ့ဘဝထဲမှာကောင်းတဲ့အရာတွေကိုပဲအာယုံစိုက်ပြီးတော့မှလိုက်ကြည့်နေမယ်ဆိုရင်မကောင်းတဲ့အရာတွေကကွဲပြောက်သွားလိမ့်မယ်။တချို့တွေကြတော့ဘဝထဲမှာမကောင်းတဲ့အရာတွေကိုပဲအာယုံစိုက်နေတာဖြစ်တဲ့တို့ကကောင်းတဲ့အရာတွေကကွဲပြောက်သွားကြတယ်။ကိုယ့်ပုံစံမဟုတ်ဘဲဟန်ဆောင်နေတဲ့အချိန်မှာလူတွေကချစ်တာထက်ကိုယ့်ရဲ့ပုံစံအတိုင်းနေလိုက်လို့လူတွေကကိုယ့်ကိုမချစ်တာကပို့ပြီးတော့မှကောင်းပါတယ်ဒီတော့ကိုယ့်ပုံစံအတိုင်းပဲကိုနေပါဟန်ဆောင်မနေပါနဲ့တော်တဲ့သူတွေကဘယ်လိုပြောရမလဲဆိုတာကိုသိတယ်ဉာဏ်ပညာရှိတဲ့သူတွေကတော့ဘယ်လိုစိတ်ငြိမ်ရမလဲဆိုတာကိုသိတယ်အတိတ်ထဲမှာဘလောက်ပဲခက်ခဲကြမ်းတမ်းခဲ့ပါစေအမြဲတမ်းအသည့်ပြန်ဆောက်ဝင်ရှိပါတယ်ဒီတော့အသည့်ပြန်ဆောက်ပါအတိတ်ကိုအတိတ်ထဲမှာမထားခဲ့ရင်အဲ့ဒီအတိတ်ကအနာဂတ်ကိုဖျက်ဆီးလိုက်မယ်ဒီနေ့ဘာတွေလုပ်ရမလဲဆိုတာအတွက်ပဲအသက်ရှင်ပါအစင်းသင်းဖြစ်တဲ့အချိန်မှာချစ်ပါအထီးကျန်ဆန်တဲ့အချိန်မှာမချစ်ပါနဲ့ကိုဟာကိုစိတ်ခံစားချက်တွေရဲ့ကြီးကျွန်မဖြစ်ပါစေနဲ့လာရင်လည်းလာပါစေသွားရင်လည်းသွားပါစေအဲ့ဒါဆိုရင်ငြိမ်းချမ်းပါလိမ့်မယ်ကိုယ့်ရဲ့စိတ်ကြမ်းမာရေးကကိုယ့်ရဲ့ပထမဦးစားပေးပဲဖြစ်တဲ့လေကိုကိုသာယုံကြည်လိုက်ပါဘယ်အရာကမှကိုကိုတားဆီးနိုင်မှာမဟုတ်တော့ဘူးစိတ်ရှိပါအရာအလုံးကောင်းတဲ့ဘက်ကိုပြောင်းလဲလာပါလိမ့်မယ်တမာတဲ့လူတယောက်ဖြစ်ချင်ရင်တယောက်တည်းဘဝမှာပျော်ပျော်ရွှင်ရွှင်နေထိုင်နိုင်ဖို့လေ့လာသင်ယူပါငိုကြွေးဖို့မကြောက်ပါနဲ့ငိုကြွေးခြင်းကကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ကြည်ကွဲစရာကောင်းတဲ့အတွေးတွေကိုဖယ်ရှားပစ်နိုင်တယ်မျက်ရည်ကြာမှာကိုမကြောက်ပါနဲ့မျက်ရည်ကြာခြင်းကကိုယ့်ရဲ့စိတ်ထဲမှာရှိနေတဲ့ဝမ်းနည်းစရာကောင်းတဲ့အတွေးတွေကိုဖယ်ရှားပြနိုင်တယ်ဒီတော့လူပဲတခါတလေငိုကြွေးခြင်းရင်လဲငိုကြွေးလိုက်ပါမျက်ရည်ကျခြင်းရင်လဲမျက်ရည်ကျလိုက်ပါအမှားမဟုတ်ပါဘူးကိုဘဝကိုကိုတိုင်းအစကနေအဆုံးထိအောင်နေထိုင်သွားရမှာဘယ်သူမှကို့အတွက်နေပေးလို့မရဘူးဒီတော့ကိုဘဝမှာအစကနေအဆုံးထိအောင်အကောင်ဆုံးဘလို့နေထိုင်ရမလဲ။ကျမ်းမာရေးကောင်းအောင်ဘလို့နေထိုင်ရမလဲ။ငွေကြေးတွေရှိအောင်ဘလို့နေထိုင်ရမလဲ။ပျော်ရွှင်အောင်ဘလို့နေထိုင်ရမလဲဆိုတာကိုသိထားဖို့လိုတယ်။ကိုယ့်ရဲ့ငြိမ်းချမ်းမှုကိုရဖို့အတွက်ငွေကြေးတစ်စုံတစ်ရာတုံးလိုက်ရပြီဆိုရင်အဲ့ဒါဟာသိကိုဈေးကြီးတာပဲ။ဒီတော့ကိုယ့်ရဲ့စိတ်ကိုအမြဲတမ်းငြိမ်းချမ်းအောင်ထားပါ။ယုံကြည်မှုမရှိတဲ့လူအတိုင်းဝိုင်းတစ်ခုကလွတ်မြောက်နိုင်ဖို့မလွယ်ဘူးအဲ့လိုပဲယုံကြည်မှုမရှိတဲ့လူတစ်ယောက်ကလည်းဘဝမှာလွတ်မြောက်သွားနိုင်ဖို့မလွယ်ဘူး
ီတော့ကိုအတိုင်းဝိုင်းပေါ်မှာကိုယုံကြည်မှုရှိပါကိုအပေါ်မှာယုံကြည်မှုရှိပါအောင်မြင်မှုရဲ့လှည့်ဝတ်ချက်ကတစ်ခုပဲရှိတယ်။အဲ့ဒါကတော့ဘာပဲလှုပ်လှုပ်အကောင်းဆုံးလှုပ်ဆိုတာပဲ။ယူသားချင်းယူကြိုးချင်းလေးစားချင်းဆိုတဲ့အရာသုံးမှုဟာလူရဲ့အတိုင်းဝိုင်းကိုအကောင်းဆုံးဖြစ်အောင်ဖန်တီးပေးနိုင်တယ်။ဒီတော့ဒီသုံးမှုနဲ့ပဲကိုယ့်ရဲ့အတိုင်းဝိုင်းကိုအကောင်းဆုံးဖြစ်အောင်ဖန်တီးထားပေးပါ။ကိုယ်တွင်ချူးချွန်ပြောင်မြောက်တဲ့ခေါင်းဆောင်ကောင်းတစ်ယောက်ရှာတဲ့အခါအပြင်ကိုလိုက်မရှာပါနဲ့ကိုယ့်ရဲ့ကိုယ်ထဲမှာပဲရှာပါဘာကြောင့်လဲဆိုတော့ကိုယ်တိုင်ကကိုယ့်ရဲ့အပြောင်မြောက်ဆုံးနဲ့အကောင်းဆုံးခေါင်းဆောင်တစ်ယောက်ဖြစ်နေလို့ပဲဘဝမှာအန္တရာယ်ကင်းညင်ပါသလားအန္တရာယ်ကင်းညင်နေဆိုရင်တော့နင်းနေပဲစားပါနင်းနေပဲပြောပါအများကြီးစားအများကြီးပြောရင်တော့အန္တရာယ်ရှိတယ်ကိုဟာတကယ့်ကိုဘယ်လိုလူလဲဆိုတာကိုအမြဲတမ်းသတိရရမယ်ကိုယုံကြည်မှုရှိရမယ်အဲ့ဒါဆိုရင်တော့ကိုရဲ့ဘဝဟာအင်မတန်မှထူးခြားတဲ့သူတယောက်ဖြစ်လာနိုင်မယ်ကိုရဲ့သားသမီးလေးတွေကိုကိုနဲ့အတူတူလူပုံအလဲကိုခေါ်သွားပါ။ဒါပေမဲ့သားသမီးလေးတွေကိုအရှက်တော့မခွင့်မိပါစေနဲ့။ဘဝမှာအလုပ်ကိုအသေးအလဲစူးစမ်းပါ။အောင်မြင်မှုတွေအတွက်လည်းအောင်ပွဲခံပါ။ငြိမ်းချမ်းစွာနေထိုင်ပါ။ဒါဟာလူသားတစ်ယောက်ရဲ့အကောင်းဆုံးသောနေထိုင်နည်းပဲ။ငင်းခုံမနေပါနဲ့ငင်းခုံချင်းစီကနေဘာတရားမျှတမှုမှရမှာမဟုတ်တလို့ဘာအမှန်တရားမှလည်းရမှာမဟုတ်ဘူးတချို့သောသူတွေကမျက်နာလေးတစ်ခုကိုပဲလှဖို့အသေးလေးစူးစမ်းနေကြတယ်တကယ်တမ်းပြောရရင်မျက်နာတွေမကဘူးတစ်ခုလုံးလှဖို့လိုတယ်နှလုံးသားလှဖို့လိုတယ်အုံနောက်လေးလှဖို့လိုတယ်ဉာဏ်ပညာတွေလည်းကြီးဖို့လိုတယ်ကောင်းငင်ဆိုတာကဖခင်ကြီးမြေကြီးဆိုတာကမိခင်ကြီးကောင်းငင်နဲ့မြေကြီးကြားထဲမှာရှိတဲ့ကြံတဲ့အရာတွေအလုံးကကိုယ့်ရဲ့ညီကိုမောင်နှမတွေလို့တွေးလိုက်ရင်လောကကြီးကတိတ်ကိုပျော်စရာကောင်းလိမ့်မယ်အချိန်ရင်တငယ်ချင်းကောင်းတွေရေဟာကြာလီလီပို့ပြီးတော့မှတန်ဖိုးရှိလေလေပဲစကလုံးတွေအပေါ်မှာတွားပြီးတော့မယုံကြည်ပါနဲ့လှုပ်ဆောင်ချက်တွေအပေါ်မှာပဲယုံကြည်ပါဘာကြောင့်လဲဆိုတော့တချို့သူတွေကစကလုံးကောင်းကောင်းလေးတွေပြောတတ်ကြရင်ပဲလှုပ်ဆောင်ချက်ကောင်းကောင်းတွေတော့လှုပ်လို့မရှိကြဘူးနှလုံးသားနဲ့အကောင်းဆုံးလုပ်ပါ။ဘာမှပြန်ရဖို့မျှော်လင့်မထားပါနဲ့။အဲ့ဒါဆိုရင်ကိုဘဝမှာဘယ်တော့မှစိတ်ပြရလေဆိုတာရှိမှမဟုတ်တော့ဘူး။ကိုဟာလူကောင်းတယောက်ဖြစ်တယ်ဆိုတာကိုလိုက်ပြီးတော့မှတက်တည်ပြခြင်းအပြင်အခြေအနေကိုမသုံးပါနဲ့။လူကောင်းတယောက်ဖြစ်အောင်ကနေလိုက်စမ်းပါ။ကိုပြောရွှင်နေတာကိုမြင်ကြည်နေတဲ့သူတွေနဲ့ပဲကိုဝန်းရံထားပါကိုစိတ်ဆင်းရဲနေတာကိုမြင်ကြည်နေတဲ့သူတွေနဲ့ကိုဝန်းရံမထားပါနဲ့အန္တရာယ်သိကြည့်တယ်အမုန်းတရားဆိုတာကတိတ်ကိုပင်ပန်းတော့မှာနေလွတ်ချလဲစမ်းပါကိုသူ့ရဲ့ဘေးနားမှာမရှိရင်တော့မှကိုလေးစားနေတဲ့သူတွေကိုကိုကပြန်လေးစားရမယ်။တချို့သူတွေဆိုလို့ရှိရှေ့မှာတော့လေးစားတယ်။နောက်ွယ်လေးရောက်သွားရောမလေးမစားလို့ကြတယ်။အဲ့လိုလူမျိုးတွေဟာကိုအတွက်လေးစားတိုက်တဲ့သူတွေမဟုတ်ဘူး။ကိုရဲ့အားနည်းချက်တွေကိုလောကကြီးကိုဘယ်တော့မှချမှတ်ပြပါနဲ့။
ဘာကြောင့်လဲဆိုတော့လူတွေနဲ့လောကကြီးတွေကကိုယ့်ရဲ့အားနည်းချက်တွေကိုအတုံးချဖို့အတွက်စိတ်ဝင်စားကြလို့ပဲ။ဘသူတွေဘာတွေပဲပြောနေပါစီမှန်တာပဲလို့ပါ။ဘာကြောင့်လဲဆိုတော့ကိုယ်လှုပ်လိုက်တဲ့အမားတွေရဲ့အကျိုးအဆက်တွေကိုကိုယ်တိုင်ပဲပြန်ခံစားရမှာဖြစ်လို့ပဲ။ဘဟုတ္တဆိုတဲ့အရာကကိုယ့်ကိုစွမ်းအားတွေပေးလိမ့်မယ်။အကျင့်ဇာရိတကောင်းခြင်းဆိုတဲ့အရာကတော့ကိုယ့်ကိုလေးစားမှုတွေပေးလိမ့်မယ်။ဒီတော့အလေးစားခံရတဲ့သူတယောက်ဖြစ်ဖို့အကျင့်ဇာရိတကောင်းပါ။ကြောင်းဝါခြင်းဆိုတာကအယူတွေသာလက်ခံထားတဲ့အကြဉာဏ်တစ်ခုပဲ။ဒီတော့ကြောင်းဝါတာတွေမလုပ်ပါနဲ့။ပန်းနိုင်တစ်ခုဆိုတာကရောက်အောင်သွားကိုသွားရမယ်လို့ဆိုလိုတာမဟုတ်ဘူး။ကို့မှာအမြဲတမ်းအတွက်ရည်မှန်းထားတဲ့အရာတွေရှိတယ်လို့ဆိုလိုတာပါ။ဒီတော့ဘဝမှာပန်းနိုင်ရှိဖို့အသက်ကိုအရေးကြီးတယ်။ကို့ပုံစံအတိုင်းကိုနေပါ။ကို့ကိုယ်ကိုထုတ်ဖော်ပြသဖို့မမေ့ပါနဲ့။ကို့ကိုယ်ကိုပေါ်မှာယုံကြည်ပါ။အောင်မြင်နေတဲ့သူတယောက်ကိုအပြင်မှာလိုက်မရှာပါနဲ့ကိုယ်တွင်းမှာပဲရှာပါ။ဘာကြောင့်လဲဆိုတော့ကိုဟာအောင်မြင်တော့မဲ့သူတယောက်ဖြစ်တဲ့အတွက်ဖြစ်တယ်။လောကမှာမလုံတင်ဆုံးသောအရာတစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့ကိုကိုကိုကန့်တတ်ထားခြင်းပဲ။ကိုကိုကိုသာကန့်တတ်ထားမိမယ်ဆိုရင်ဘာပဲလုံလုံအကက်အသက်တွေရှိနေလိမ့်မယ်။ဒီတော့ကိုကိုကိုဘယ်တော့မှမကတ်တတ်ပါနဲ့ကိုလှုပ်တော့မယ့်အရာအကြောင်းကိုတအားကြီးစဉ်းစားနေရင်ဘယ်တော့မှပြီးမှာမဟုတ်တော့ဘူးတောင်တင်းလို့နဲ့တစ်ပင်ကြီးတွေကလေတိုက်တဲ့အခါလွယ်လွယ်ကူကူကျိုးထွက်သွားနိုင်တယ်ကိုင်းညွတ်လွယ်တဲ့ဝါးပင်တွေကတော့လေပြင်းငယ်ရင်တောင်ကျိုးကြဖို့တိတ်ကိုခက်ခဲတယ်ဒီတော့ပြုတ်လွယ်ပြောင်းလဲတဲ့သူတယောက်ဖြစ်ဖို့ဘဝမှာကြိုးစားပါ တရက်ထက်တရက်ကိုဟာအသက်တိုတိုသွားတာဖြစ်တယ်။ဒါကြောင့်မလို့နေတိုင်းကိုဘဝအတွက်မလိုအပ်တာတွေကိုမလုပ်တာအကောင်းဆုံးပဲ။လိုချင်တာတစ်ခုရှိပြီဆိုရင်တော့အဲ့ဒီလိုချင်တာကိုနည်းမျိုးစုံနဲ့ရအောင်ယူပါချိန်မောင်းတထောင်ကန့်ချက်လေ့ကျင့်ထားတဲ့သူကိုကြောက်ရမှာမဟုတ်ဘူးကန့်ချက်တစ်မျိုးတည်းကိုပဲအချိန်တထောင်လေ့ကျင့်ထားတဲ့သူကိုကြောက်ရမှာလူတယောက်ဟာသူ့ရဲ့အမှားအတွက်တောင်းပန်ရတဲ့တတိရှိပြီဆိုရင်ကိုကလည်းခွင့်လွှတ်ဖို့အတွက်တတိရှိတဲ့နေဘဝကိုချီရင်အချိန်တွေမဖြိုးမနဲ့ဘဝဆိုတာကအချိန်တွေနဲ့တိဆောက်ထားတာမှုလို့ပါလောကမှာကိုဟာဘယ်လိုလူမျိုးဖြစ်လာမလဲဆိုတာသိလားသိကြတာတခုကတော့ကိုဖြစ်ချင်တဲ့သူကိုတွေးထားတဲ့သူအတိုင်းကိုဖြစ်လာလိမ့်မယ်အရာတစ်ခုခုပိုင်ဆိုင်ဖို့ဆိုရင်တော့ပထမဦးဆုံးကိုယ့်ရဲ့စိတ်ထဲမှာအရင်ဆုံးပိုင်ဆိုင်အောင်ကြိုးစားရမယ်။စိတ်ကူးထဲမှာအရင်ဆုံးကိုလိုချင်တဲ့အရာကိုပုံဖော်ရမယ်။ပြီးမှတကယ်ရအောင်ကြိုးစားရမယ်။ဘဟုတ္တရရဲ့တစ်ခုဒီသောအရင်အမြစ်ကတော့အတွေ့အကြုံဆိုတာပဲ။ဒီတော့ဘဝမှာအတွေ့အကြုံတွေများပြားခြင်းဟာဘဟုတ္တရရဲ့များဖို့အတွက်အရင်မြစ်တွေများပြခြင်းပဲရိုးရှင်းပြီးတော့မမောက်မာတဲ့အပြုတ်အမှုတွေကလူတိုင်းအတွက်အကောင်းဆုံးသောအပြုတ်အမှုတွေဖြစ်တယ်အဲ့ဒီအပြုတ်အမှုတွေကပဲလူတွေကိုစိတ်ရောကိုယ်ရောပျော်ရွှင်စေတယ်ဒီတော့ရိုးရှင်းမှာမမောက်မာပါနဲ့တုံးအားတဲ့သူ
ကြောက်တတ်တဲ့သူလောဘကြီးတဲ့သူတွေကိုထိန်းချုပ်ရတာတိတ်ခုလွယ်တယ်။ကျောင်းကနေတင် जा ပေးလိုက်တဲ့ထဲကနေဘဝထဲမှာကြံခဲ့တဲ့အရာတွေကိုပညာရေးလို့ခေါ်တယ်။သားသမီးတွေဆိုတာကခိုင်းစားဖို့ဖြစ်လာတာမဟုတ်ဘူး။မိညှိပေးရမယ်မိတိုင်းတွေဖြစ်တယ်။တော်ရဲသူတွေကပြဿနာတွေကိုဖြေရှင်းနေ။ဉာဏ်ပညာရှိတဲ့သူတွေကတော့ပြဿနာတွေကိုဘလို့ရှောင်လွှဲရမလဲဆိုတာနီးလန်းနေရှာကြတယ်။အောင်မြင်တဲ့သူတယောက်ဖြစ်ဖို့တန်ဖိုးရှိတဲ့သူတယောက်ဖြစ်ဖို့ကြိုးစားရမယ်။ယူတုတဲ့သူတိုင်းသိတယ်။ဉာဏ်ပညာရှိတဲ့သူတွေပဲနားလည်ကြတယ်။ဒီတော့ကိုဟာသိယုံမဲ့သိတာလားနားလည်တာလားဆိုတာကိုသိထားဖို့လိုတယ်။ကိုမိခွန်ပေါင်းများစွာမေးပြီးတော့နေထိုင်ပါ။လူတော်တယောက်ဖြစ်လာလိမ့်မယ်။ဘလို့မိခွန်နေမေးရမလဲဆိုတော့ငါဘာတွေလုပ်ရင်ကောင်းမလဲ။ဒါတွေကဘာကြောင့်ဖြစ်နေတာလဲ။ဒါတွေကိုဘလို့ဖြေရှင်းရင်ရမလဲ။ဒီလိုမိခွန်နေပါအတန်တန်အလင်းရောင်ကပို့ပြီးတော့မြန်နေဆိုတာလူတိုင်းသိပါတယ်။ဒါကြောင့်မို့တချို့သူတွေဆိုရင်စကားတော်မပြောရသေးဘူး။မျက်နှာကဝင်းပါနေတယ်။ဉာဏ်ကြီးရှင်ဆိုတာကပါရမီ100ရာခိုင်နှုန်းနဲ့ကြိုးစားအားထုတ်မှု99ရာခိုင်နှုန်းပေါင်းထားတာပါ။ကြိုးစားတာတွေမရတံမချင်းတော့မကြရှုံးသေးပါဘူး။ဉာဏ်ပညာဆိုတာကကြောင်းတွေရဲ့ထုတ်ကုန်မဟုတ်ဘူး။ဉာဏ်ပညာတွေဆိုတာကဘဝထဲမှာကြိုးစားခြင်းစီကလာတဲ့ထုတ်ကုန်တွေပဲ။ငယ်ရွယ်တုန်းမှာအပင်မန်းစင်းရဲခံထားမှကြီးလာတဲ့အခါချုံမြင်တဲ့အရာတွေကိုခံစားရမှာတချို့သူတွေကျတော့ငငယ်ကလေးကချုံမြင်တဲ့အရာတွေကိုခံစားတဲ့အခါမှာကြီးတော့ပင်ပန်းဆင်းရဲခြင်းကိုခံစားကြရတယ်မရနိုင်တာဘူးထင်တာတွေကိုရအောင်မရမကလုပ်နေတဲ့သူတွေကမဖြစ်နိုင်တာတွေကိုဖြစ်နိုင်အောင်လုပ်မဲ့သူပဲဘဝဆိုတာကအနာဂတ်အတွက်ပြင်ဆင်ခြင်းပဲအနာဂတ်အတွက်အကောင်းဆုံးပြင်ဆင်ခြင်းကတော့ကိုယ်မှာဘာမှမရှိသလိုနေထိုင်ခြင်းဆိုတာပဲတခါတလေမှာကိုယ့်ရဲ့ရင်တွင်းထဲကလာတဲ့စကားသံတွေကိုနားထောင်ကြည့်ပါဘယ်သူမှနားမလည်လဲအဆင်ပြေပါတယ်နားထောင်မှာဂယုတစိုက်နားထောင်ခြင်းစီမှာကြီးမားတဲ့သင်ခန်းစာတွေရှိတယ်။လူတော်တော်များများကတော့နားမထောင်ကြဘူး။ရောက်နေတဲ့နေရာကနေစတင်မှာအတိတ်ကိုထားခဲ့လိုက်ပါတော့။အတိတ်ကအသစ်စတင်ဖို့အတွက်ဘာမှမကူညီနိုင်လို့ပါ။ဒီတော့အခုရောက်နေတဲ့နေရာကနေစဖို့မမေ့ပါနဲ့။နောက်မကျသေးပါဘူး။တမ်းပါပါဘာကြောင့်လဲဆိုတော့အရာရာပူကောင်းလာတော့မှာပါအခုမုံတိုင်းထန်ခြင်းထန်နေပါလိမ့်မယ်ဒါပေမဲ့အမြဲတမ်းတော့မုံတိုင်းထန်နေမှာမဟုတ်ပါဘူးတေချာတာတခုကတော့ဝမ်းနည်းမှုအကြောင်းကိုမလေ့လာထားရင်ပျော်ရွှင်မှုကိုလည်းချီးမြှောက်မိမှာမဟုတ်ဘူးဒီတော့ဝမ်းနည်းမှုအကြောင်းကိုလည်းလေ့လာထားပါဝမ်းနေခြင်းဆိုတာကိုလည်းခံစားကြည့်ပါအရာအလုံးဟာပြောင်းလဲနေပါတယ်ကိုယ့်ကိုစွန့်ခွာသွားတဲ့သူတွေလည်းရှိလိမ့်မယ်ကိုယ့်ရဲ့ဘဝတွေကိုဝင်လာတဲ့သူတွေလည်းရှိလိမ့်မယ်ဘဝဆိုတာဘယ်သူအထွက်မှရပ်တန့်ပေးထားမှာမဟုတ်ဘူးဆက်သွားနေမှာပဲThank you.
ူဆွေးဒုက္ခတွေရောက်မနေပါနဲ့ဆုံးရှုံးသွားတဲ့အရာမှန်သမျှပုံစံတစ်မျိုးနဲ့ပြန်ရောက်လာမှာပါတခါတလေမှာတိတ်ဆိတ်ငြိမ်သက်မှုကစကလုံးနေတဲ့ကိုယ်ကိုပို့ပြီးတော့မှနာကျင်စေတယ်ကိုတိတဲ့သူကကိုတိခဲ့ဘူးသူတယောက်အဖြစ်ပြောင်းလဲသွားတဲ့အခါဝန်ထင်းစရာတိတ်ကိုကောင်းတယ်မြင့်ရေးဆိုတာကနှလုံးသားကနေလာတာပါအုံနောက်စီကနေလာတာမဟုတ်ပါဘူးကြည်ခွေးချင်းဆိုတဲ့အရာကကိုကိုကိုအပြစ်ရှိတယ်လို့ခံစားချက်တော့မလေးလံပေမဲ့ကိုယ့်ရဲ့ဘဝလေးကနေအများကြီးထုတ်ယူသွားနိုင်တယ်တို့တို့ကြောက်ရမယ်တစ်ခုတည်းသောအရာကတော့အကြောက်တရားဆိုတာပဲမနက်ဖြန်ကိုစစ်မှန်စွာနားလည်နိုင်ဖို့အတွက်ကန့်သက်ချက်တစ်ခုကတော့ဒီနေ့အပေါ်မှာတန်တရားရှိခြင်းပဲဒီတော့ဒီနေ့အပေါ်မှာတန်တရားမရှိပါနဲ့မနှက်ဖြန်ကိုကောင်းကောင်းနားလည်သွားလိမ့်မယ်ကို့မှာပြောင်းလဲခြင်းတဲ့အရာတွေရှိနေပြီလားပြောင်းလဲပြစ်လိုက်စမ်းပါဘာလို့နှောင့်နှင်းနေရလဲဘဝမှာဖြစ်ခဲ့တဲ့အကြောင်းအရာတွေအလုံးကိုအနှစ်ချုပ်ပြီးတော့မှပြောရမယ်ဆိုရင်ဘဝဆိုတာဆက်သွားနေတယ်ဆိုတဲ့အရာတစ်ခုပဲဘဝဆိုတာဆက်သွားနေတာဆိုတာပဲဖြစ်လိမ့်မယ်ကိုဘဝမှာဘာမှမသိသေးဘူးဆိုတာကိုသိရှိခြင်းကစစ်မှန်တဲ့ဉာဏ်ပညာပဲအနာဂတ်ကိုအကောင်ဆုံးကြိုတင်ဟောကိန်းထုတ်နိုင်တာကတော့အဲ့ဒီအနာဂတ်ကိုကိုကိုတိုင်ဖန်တီးခြင်းပဲအောင်မြင်ခြင်းဆိုတာကနောက်ဆုံးမဟုတ်သလိုကြာရှုံးခြင်းဆိုတာကလည်းကိုကိုတည်ဆုံးစေမှာမဟုတ်ပါဘူးဖြစ်နေတဲ့အနေအထားပေါ်မှာမူတည်ပြီးတော့ဆက်သွားရတာဟာလည်းတတ္တိပဲတခြားသူတွေလှုပ်ဖို့အတွက်အစီအစဉ်တွေစွဲနေတဲ့အချိန်မှာကိုကလှုပ်ရင်းအလုတ်ရှုပ်နေပြီဆိုရင်သိကြတယ်ကိုဘွားကစားတယ်နေပြီကဘာကြီးကိုပြောင်းလဲဖို့အတွက်အကောင်းဆုံးလက်နက်တစ်ခုကိုပြပါဆိုရင်ပညာရေးဆိုတဲ့လက်နက်ကိုပဲပြရလိမ့်မယ်အခုကိုရောက်နေတဲ့ကိုနဲ့ကိုရောက်ချင်တဲ့ပန်းနိုင်ရဲ့ကြားထဲမှာရှိနေတဲ့အရာတစ်ခုကတော့ကိုကိုကိုပြန်ပြောနေတဲ့ပုံမြင်တွေပဲအဲ့ဒီပုံမြင်တွေမကောင်းလို့ကိုရောက်ချင်တဲ့ပန်းနိုင်ကိုမရောက်နိုင်သေးတာဒီတော့ပုံမြင်တွေကိုပြောင်းပြောကြည့်ပါလားလူတယောက်ကိုတိုင်းထွာကြည့်ခြင်းပါသလားတိုင်းထွာကြည့်ခြင်းနေဆိုရင်တော့အဲ့ဒီလူဟာသူ့လုံနေတဲ့အလို့အပေါ်မှာဘလောက်ထိအောင်စွမ်းအားထည့်ပြီးတော့လုံနေတယ်ဆိုတာကိုကြည့်လိုက်ပါလောကမှာအကောင်းဆုံးသောလက်စားချေခြင်းတစ်ခုရှိတယ်အဲ့ဒီလက်စားချေခြင်းကတော့သေလောက်အောင်အောင်မြင်ပြလိုက်ခြင်းပဲအကောင်းဆုံးနေဖြစ်လာတယ်ဆိုတာကကိုယ့်ရဲ့အလေးချင်းအလေးထားကောင်းတွေကြောင့်ဖြစ်လာတာလှုပ်ဆောင်ချက်တွေကြောင့်ဖြစ်လာတာမဟုတ်ဘူးဒီတော့ကိုနေတိုင်းပါရီလုံနေတယ်လဲဆိုတာကိုသတိပြုပါကိုရဲ့အလေးအချင်းအလေးအထတွေကိုသတိပြုပါမတွင်းလိုက်တဲ့ဂိုးတရားကဆုံရှုံသွားတဲ့ဂိုးတရားပဲကိုဘယ်လိုလူဖြစ်လာမလဲဆိုတာသိချင်လားဒီကြားတစ်ခုကတော့ကိုဆုံးဖြတ်ချလိုက်တဲ့လူဖြစ်လာမှာပဲကိုဟာချမ်းသာဖို့အောင်မြင်ဖို့အတွက်ဆုံးဖြတ်ချက်ချလိုက်ရင်တော့အောင်မြင်ချမ်းသာတဲ့သူဖြစ်လာမှာပဲတောင်ထိပ်ကိုရောက်နေပြီဆိုမှစဉ်းစားမိတာတခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီတောင်ကိုမတက်ခင်တုန်းကတော့တက်နိုင်ပါမလားဆိုတာစဉ်းစားခဲ့တာပဲ
ဒီတော့ပါပဲလို့လို့မပြီးခင်ချိန်ထိအောင်တော့မဖြစ်နိုင်ဘူးလို့ထင်ကောင်းထင်ရနိုင်တယ်တုံးလေးလေးပို့ပြီးတော့မှရှိလေလေးဖြစ်ပြီးတော့မကုံနိုင်တဲ့အရာကတော့တီထွင်ဖန်တီးမှုဆိုတာပဲဒီတော့ကိုယ့်ရဲ့အုံနောက်ကိုအလကားမထားပဲအမြဲတမ်းတီထွင်ဖန်တီးနေပါကိုကိုကိုမြင့်တင်ရင်တခြားသူတယောက်ကိုမြင့်တင်ပေးလိုက်ပို့ဉာဏ်ပညာထက်မြတ်မှုရဲ့စိတ်မှန်တဲ့လက္ခဏာကတော့ဘ ഹു တုတ္တရတယ်မဟုတ်ဘူးစိတ်ကူးစိတ်တန်းဆိုတာပဲစိတ်ကူးစိတ်တန်းကောင်းတဲ့သူတွေကဉာဏ်ပညာထက်မြတ်တယ်လို့ပြောလို့ရတယ်ကိုယ့်ရဲ့အတွေးတွေကိုကြောင်းနေဆံမှာကိုယ့်ရဲ့ဘဝကြီးလဲကြောင်းနေသွားလိမ့်မယ်ကိုယ့်ရဲ့ကဘာကြီးလဲကြောင်းနေသွားလိမ့်မယ်ကိုယ့်ရဲ့ရင်ထဲမှာရှိနေတဲ့အရာတွေထက်ဆိုင်ရင်ရှိမှရှိနေတဲ့အရာတွေရောနောက်မှရှိနေတဲ့အရာတွေရောကသေးသေးလေးပါကြော်ဖြတ်သွားလိုက်စမ်းပါကိုကိုဥဆောင်မဲ့သူကိုစောင့်မနေပါနဲ့ကိုတိုင်ဥဆောင်ပြီးကိုတိုင်လှုပ်ကြည့်လိုက်စမ်းပါကိုရဲ့အိမ်မက်တွေကိုအကောင်အထည်ဖော်ရတဲ့တတ္တိရှိရင်ကိုရဲ့အိမ်မက်တွေတကယ်ကိုဖြစ်လာလိမ့်မယ်နိုင်လက်တံတွေကိုပဲကြည့်မနေပါနဲ့ဆက်သွားပါဆက်ပြီးတော့လုတ်ကင်ဆောင်ရွက်လိုက်စမ်းပါဘာနိုင်အစ်စ်တခုစားဘူးအိမ်မက်အစ်စ်တခုထက်ရှိဖို့အတွက်ဦးမင်းသွားရဲဆိုတာမရှိပါဘူးအချိန်ပြည့်စလို့ရပါတယ်အချိန်ပြည့်အိမ်မက်ရှိမှရှိပါတယ်အလေထုခံရခြင်းစီကနေလိလာရင်ဘဝမှာဘာမှဆုံးရှုံးမှာမဟုတ်တော့ဘူးအတိတ်ကလုပ်ခဲ့တဲ့လုပ်ရည်တီကြောင့်ကိုဟာအခုဘဝတစ်ခုကိုရထားတာတော့မှန်ပါတယ်ဒါပေမဲ့ကိုဟာအတိတ်ရဲ့အကျဉ်းသားတော့မဖြစ်ပါစေနဲ့ကိုရဲ့ရင်ထဲမှာလောင်ကျွမ်းနေတဲ့စိတ်ဆန္ဒမိတွေကကိုရဲ့ဘေးနားမှာရှိတဲ့မိတွေထက်ပူပြီးတော့တောက်ပနေရင်ကိုဟာအောင်မြင်တော့မယ်ဆိုတာသိကြနေပြီ။တချို့လူတွေကယူဖို့ထက်ပေးဖို့လောကကြီးတဲ့ကိုရောက်လာကြတယ်။ဒါကိုတော့မယုံမရှိပါနဲ့။တခါတလေမှာကိုဟာအားလုံးအဆင်ပြေနေတယ်လို့ဟန်ဆောင်လိုက်တာဟာမမှားပါဘူး။ကယူဆိုင်လေးလေးကိုဟာပူပြီးတော့မှနာကျင်လေးလေးပဲတခါတလေမှာပျော်စရာကောင်းခဲ့တဲ့အဖြစ်အပျက်တွေကကိုကိုအနာကျင်စီဆုံးပါပဲငါတော့အဲ့လိုမဖြစ်တော့ပါဘူးလို့မပြောပါနဲ့လောကကြီးကတခါတလေမှာငါတော့အဲ့လိုမဖြစ်တော့ပါဘူးဆိုတာကိုမှားရင်ကြောင်းတက်တည်ပြသွားတဲ့တည်းတခါတလေမှာဘာမှမပြောလိုက်တာဟာအများကြီးပြောလိုက်တာပဲလူတွေကိုကိုကအကြောင်းနှစ်ခုကြောင့်မလို့မယုံကြည်တော့တာနံပါတ်1အကြောင်းရင်းကတော့သူတို့အကြောင်းကိုသိလို့နံပါတ်2အကြောင်းရင်းကတော့သူတို့အကြောင်းကိုမသိလို့တွားခွင့်ပြုနိုင်မှုလေ့လာပါလူတိုင်းကကိုယ့်ရဲ့ဘဝလေးကိုအကြကြီးနေဖို့ရောက်လာတာမဟုတ်ဘူးလူတစ်ယောက်ရဲ့အောင်မြင်မှုကိုပဲမကြည့်ပါနဲ့သူ့ရဲ့ကြိုးစားအားထုတ်မှုတွေကိုလည်းမြင်အောင်ကြည့်ပါအမှန်တရားကနာကျင်စေမယ်အလိန်အညာတွေကတော့ပို့ပြီးတော့မှနာကျင်စေမယ်ကိုယ့်ရဲ့တိတ်ဆိတ်မှုကိုနားလည်နိုင်တာဆိုလို့ကိုယ့်ကိုဂရုစိုက်တဲ့သူပဲရှိလိမ့်မယ်
အဝမ်းနေခဲ့ရဆုံးလူကအတောက်ပဆုံးအပြုံးကိုပိုင်ထားတဲ့သူပဲထိခိုက်မှုအများဆုံးလူကဉာဏ်ပညာအရှိဆုံးဘဝကိုပိုင်ဆိုင်ထားတဲ့လူပဲကိုပြောတဲ့စကားတွေကိုနားထောင်မဲ့သူမရှိလို့စိတ်မညစ်ပါနဲ့အဲ့ဒီစကားတွေအားလုံးကိုအကုန်ချရေးပါကိုတကယ်လူကြည့်နေတဲ့အရာပေါ်မှာဘယ်တော့မှလက်မလျှော့ပါနဲ့။စောင့်ရတာဟာခက်ခဲပါတယ်။ဒါပေမဲ့နောင်တရတာကတော့အဆိုးဆုံးပဲ။အချို့သာဆုံးသောအပြုံးရဲ့အနောက်ဘက်မှာဘယ်သူမှမမြင်နိုင်တဲ့ဘယ်သူမှမခံစားနိုင်တဲ့ခါးတီးတဲ့ဝမ်းနည်းမှုတွေရှိနေတယ်။တိုးရကောင်အနေနဲ့နှစ်တရာနေတာထက်ချင်းသေးတကောင်အနေနဲ့တရက်တာနေတာကမှပိုကောင်းပါလိမ့်မယ်မိကျောင်းတကောင်ရဲ့ခွန်အားကရေထဲမှာရှိနေတယ်လူတွေလည်းအဲ့လိုပါပဲသူတို့အတွက်မှန်ကန်တဲ့နေရာမှာရောက်နေရင်သူတို့ဟာပို့ပြီးတော့မှတန်မာကြတယ်ဒီတော့ကိုဘဝမှာလည်းမှန်ကန်တဲ့နေရာမှာနေတတ်ဖို့အရေးကြီးတယ်ဘေးဒဏ်ရာမဆိုအနာကျက်နိုင်ပါ रे ဒါပေမဲ့ရှာတစ်ချောင်းကြောင့်ရတဲ့ဒဏ်ရာကတော့အနာကျက်ဖို့တိတ်ကိုခဲရည်အယူတယောက်ကဘုံဘုံတီးပေးနေတဲ့သူဟာအဲ့ဒီအယူတယောက်နဲ့ဘာမှမထူးကြဘူးသူလည်းအယူပဲဘဟုတုဒ္ဒဆိုတာကဥယင်ကြီးတစ်ခုပါပဲအဲ့ဒီဥယင်ထဲမှာဘာထွန်ရက်စိုက်ပျိုးမှုမှလုံမထားရင်ဘာမှရည်သိမ်းခွင့်ရမှာမဟုတ်ဘူးဒီတော့ကို့မှာရှိထားတဲ့ဘဟုတုဒ္ဒတွေကိုပြန်လည်အသုံးချပါကံကောင်းခြင်းရဲ့နောက်ကိုတောက်လျှောက်လိုက်နေတဲ့သူဟာငြိမ်းချမ်းမှုစီကနေပြေးထွက်သွားနေတာပဲပြဿနာတွေကလူမျိုးဘာသာမခွဲကြဘူးလူတိုင်းစီကိုအချိန်ပြည့်ရောက်လာနိုင်တယ်။ပြဿနာတွေရောက်လာခဲ့ရင်လည်းစိတ်မညစ်ပါနဲ့။ဖြေရှင်းပလိုက်စမ်းပါ။ကြီးကျယ်ခံရတဲ့သူတယောက်ဖြစ်ဖို့တစ်ခုပဲလိုအောင်လိမ့်မယ်။အဲ့ဒါကပါလဲဆိုတော့တခြားသူတွေအိတ်နေတဲ့အချိန်မှာကြီးကျယ်ခံနာစွာအလုပ်လုပ်နေဖို့ပဲ။ငွေရှာတဲ့သူတိုင်းတော့ငွေဒီအများကြီးရမှာမဟုတ်ဘူးဒါပေမဲ့ငွေဒီအများကြီးရထားတဲ့သူတိုင်းကတော့ငွေရှာထားတဲ့သူတွေဖြစ်တယ်ဒီတော့ငွေရှာပါကိုယ့်ရဲ့လက်ထက်မှာငွေဒီအများကြီးရခြင်းရိုးမယ်ဖွဲ့မလို့ပါနဲ့ငွေရှာပါဇာရိတကောင်းမွန်ပြီးတော့အယုတ်ဆိုးတဲ့သူဟာလှပပြီးတော့ဇာရိတမကောင်းတဲ့သူတက်ပို့ပြီးတော့မှလှပပါရယ်ဒီတော့ကိုဟာလည်းလှပခြင်းဇာရိတကောင်းတဲ့လူတစ်ယောက်ဖြစ်အောင်ကြိုးစားပါကိုရဲ့ရင်ထဲမှာအတွင်းရန်သူမရှိရင်ဘယ်အပြင်းရန်သူကမှကိုကိုဒုက္ခမပေးနိုင်ဘူးဒါပေမဲ့ကိုရဲ့ရင်ထဲမှာအတွင်းရန်သူတွေနဲ့ပြည့်နေပြီဆိုရင်တော့ကိုဘဝဟာဒုက္ခရောက်တော့မယ်ကြံကြံထန်းထန်းနေတိုက်ခိုက်လာခဲ့ရင်ကိုယ့်ရဲ့အကျဉ်းနာဆုံးသောအရင်နှီးဆုံးသောတငယ်ချင်းတစ်ယောက်တောင်ကိုယ့်ရဲ့ရန်သူဖြစ်လာလိမ့်မယ်။ဒီတော့ကြံကြံထန်းထန်းနေမတိုက်ခိုက်ပါနဲ့။တယောက်တည်းခီးသွားတဲ့သူအတွက်သူ့ရဲ့အရေးကသူ့ရဲ့ခီးသွားပုံပဲ။အဲ့လိုပဲကိုယ့်ရဲ့ဘဝမှာလည်းကိုယ့်ရဲ့အရေးကကိုယ့်ရဲ့ခီးသွားပုံဖြစ်ဖို့လိုတယ်။လူလိန်တယောက်မှာလိညာနိုင်ခြင်းဆိုတဲ့အည်သွေးကိုပိုင်ဆိုင်ထားသလိုကို့အနေနဲ့လည်းကို့ကိုယ်ကိုကာကွယ်နိုင်ခြင်းဆိုတဲ့အည်သွေးတွေပိုင်ဆိုင်ထားတဲ့ ਨੇ ကို့အတွက်ခက်ခဲကြမ်းတမ်းတဲ့အချိန်တွေကြောင့်ပဲကို့ရဲ့တငယ်ချင်းကောင်းတွေကတငယ်ချင်းဆိုးတွေဖြစ်သွားတတ်တယ်ဆိုလိုရင်းသဘောတရားကကို့အခက်ခဲတွေတွေ့လာတဲ့အခါမှာ
ကိုကိုဆွန့်ပစ်သွားတဲ့ကိုရဲ့တငယ်ချင်းကောင်းတွေဒီတငယ်ချင်းစိုးတွေဖြစ်သွားတာပဲ။ပညာရေးမရှိတဲ့ကလေးငယ်တစ်ယောက်ဟာအတောင်မှန်နေမရှိတဲ့ငှက်တကောင်နဲ့တူတယ်။ဆရာတိုင်းမှာမတူတဲ့သင်ကြားမှုစနစ်ပုံစံတွေရှိနေတယ်။ပိုက်စားနေတဲ့သူတယောက်ကိုကိုယ့်ရဲ့အစာအသောက်တွေစောင့်ကြည့်ခိုင်းထားရလောက်အောင်တော့မယုံကြည်တင်ဘူးကိုကိုကိုသားတော်အောင်လို့ကိုသားအကောင်းဆုံးဖြစ်အောင်လို့ရောက်တဲ့နေရာမှာကိုဟာအလေးစားခံရမှာပဲလဲကြပြေးသွားတဲ့အခါမှာပြန်ထနိုင်ဖို့အတွက်လေ့လာပါအဲ့ဒီပညာရက်ဒီဘဝမှာအရေးကြီးဆုံးနဲ့မရှိမဖြစ်ဆုံးသောပညာရတစ်ခုပဲ။မနှက်ဖြန်သိမယ်ဆိုတာသိခဲ့ရင်တော့ဒီနေ့လေးလာသိရင်မှုတွေလုပ်ဖို့မမိပါနဲ့။လိုအပ်ရင်တခြားသူတွေရဲ့အကြံဉာဏ်တွေကိုမေးပါ။တခြားသူတွေရဲ့အတွေးအခေါ်တွေကိုမေးပါ။ဒါပေမဲ့ကိုယ်တိုင်ပဲဆုံးဖြတ်ချက်ချပါ။ပါကြောင်လဲဆိုတော့ကိုချလိုက်တဲ့ဆုံးဖြတ်ချက်ရဲ့အကောင်းအဆိုးတွေကိုကိုကိုယ်တိုင်ခံယူရမှာဖြစ်လို့ပဲဖြစ်တယ်။ယင်းဤကျွမ်းဝင်တဲ့စကားလုံးတွေကနားထောင်ရတာပို့ပြီးတော့မှလွယ်ကူစေတယ်။ဒီတော့စကားတွေပြောတဲ့အခါမှာယင်းဤကျွမ်းဝင်တဲ့စကားလုံးတွေကိုသုံးပြပါကျိုးစားအားထုတ်မှုမပါပဲအသေးငယ်ဆုံးသောအလုတ်ကလေးတောင်ပြီးဖို့ခက်တယ်။ဒီတော့ပါပဲလို့လို့ကျိုးစားအားထုတ်မှုပါပါစေ။အနိကနေလုံးပြီးတော့စကားတွေအများကြီးပြောလုံးရင်လေတခြားသူတွေရဲ့လေးစားမှုတွေရော့ကျသွားနိုင်တယ်။ဆိုးသွားတဲ့ပတ်ဝန်းကျင်မှာကောင်းဆောင်ဖြစ်ရတာထက်စာရင်ကောင်းတဲ့ဆရာတယောက်စီမှာနောက်လိုက်ဖြစ်ရတာကအများကြီးပိုကောင်းပါလိမ့်ကျွမ်းကျင်မှုနဲ့ဖြည့်ရှင်လို့မရတဲ့ပြဿနာတွေကိုချစ်ချင်းမြတ်တာဂရုစိုက်ခြင်းနဲ့ဖြည့်ရှင်လို့ရတယ်တခါတလေမှာကိုဘယ်ကိုရောက်နေတယ်ဆိုတာမသိရင်လမ်းတစ်ခုခုကကိုကိုတဏှာကိုဥဆောင်ပြီးတော့မှခေါ်သွားလိမ့်မယ်ဉာဏ်ပညာပါတယ်စကလုံးတစ်လုံးသိရှိခြင်းကတာမန်စကလုံးအလုံးတရာသိခြင်းနဲ့အတူတူပဲပို့တော်မှကောင်းခြင်းကောင်းနေမယ်တချို့လူတွေကတစ်သီးကိုရဖို့အတွက်တစ်ပင်ကိုခုတ်လှည့်ပြကြတယ်။တကယ်တမ်းပြောရရင်တစ်ပင်ကိုခုတ်လဲရလောက်တဲ့အထိအောင်မလိုပါဘူး။ခူးယူရင်လည်းရတာပဲ။တာမန်ဘဝမှာတာမန်မဟုတ်တဲ့တာမန်ထက်ထူးခြားတဲ့အပြုအမူတွေနဲ့နေထိုင်ခြင်းဟာဘဝရဲ့အကြီးအမားဆုံးသောအကောင်းဆုံးသောနေထိုင်မှုပဲ။ပစိမရှိပဲဘယ်သစ်ပင်ကိုမှလှဲလို့မရတယ်လို့စီးပွားရေးဘဟုတုဒ္ဒဉာဏ်ပညာမရှိပဲဘယ်အလုပ်ကိုမှအောင်မြင်အောင်လုပ်ဖို့မလွယ်ဘူးအချင်းစရိုက်တွေကကိုယ့်ရဲ့ကံကြမ္မာဖြစ်လာတယ်အချင်းစရိုက်ကောင်းပြီဆိုရင်တော့ကိုယ့်ရဲ့ကံကြမ္မာကောင်းနေမယ်အချင်းစရိုက်မကောင်းဘူးဆိုရင်တော့ကံကြမ္မာမကောင်းတော့ဘူးပေါ့ဘလောက်ပဲနီးကပ်တဲ့တငယ်ချင်းတွေပဲဖြစ်နေပါစေအကန့်လေးတစ်ခုတော့ချထားရတယ်ဘလောက်ပဲနီးကပ်တဲ့အိမ်နီးနားချင်းပဲဖြစ်နေပါစေခြံစည်းရိုးကိုတော့မြင့်မြင့်မားမားခတ်ထားရမယ်မြေကျူလာကောင်းတဲ့မြေပေါ်မှာအိမ်ဆောက်တာထက်အပင်ဆိုင်တာကပိုကောင်းနေမယ်ချက်ပြုတ်ထားတဲ့ဟင်းတိုင်းစားတော့ဖို့မသင့်တော်ဘူးဆိုတာကိုမမိပါနဲ့
မားမာကြောက်လို့ဘာမှမလုပ်ဘဲငုတ်တုတ်ထိုင်နေတဲ့သူတွေဟာတန်တရားတွေအကြောက်တရားတွေနဲ့ပြည့်နေမှာပဲလုံနေတဲ့သူတွေကတော့ယုံကြည်မှုတွေတတ်တည်တွေနဲ့ပြည့်နေမှာပဲဒီတော့မားမာကြောက်လို့ဘာမှမလုပ်ဘဲနေနေတာကိုလုံးဝမလုပ်ပါနဲ့အကြောက်တရားတွေတန်တရားတွေကိုယ့်စီမှာပို့တိုးလာလိမ့်မယ်အလုတ်လုံနေတဲ့လူတော်တော်များများဟာအလုတ်တွေကြောင့်သူတို့သိတ်ကိုပင်ပန်းနေတယ်လို့ထင်ကြတယ်။တကယ်တမ်းကျတော့လူတွေပင်ပန်းနေဆိုတာကအလုတ်ကြောင့်မဟုတ်ပါဘူး။စိတ်ပူပန်မှုတွေတုံ့လွတ်မှုတွေကြောင့်သာပင်ပန်းနေကြတာပါ။ဒီတော့အလုတ်လုံတဲ့အခါမှာစိတ်ပူပန်မှုတွေရှိမနေပါနဲ့။တုံ့လွတ်မနေပါနဲ့ပြောရှင်မှုဆိုတာအပြင်မှာဖြစ်နေတဲ့အကြောင်းအရာတွေကြောင့်မဟုတ်ဘူးကိုယ့်ရဲ့အတွင်းခံယူစိတ်ကြောင့်ပဲဖြစ်တယ်မျက်ရည်ပြဆက်တည်တဲ့မှာနေထိုင်ပြီးတော့မှကိုယ့်ကိုယ်ကိုအမြဲတမ်းတနာနေတဲ့သူတွေဟာစွမ်းအင်တွေကိုဖြုံးတီးပြစ်နေတဲ့သူတွေပဲပြီးတော့အဲ့လိုအကျဉ်းစရိုက်ရှိခြင်းကအဆိုးဆုံးသောအလေးအထအလေးအကျဉ်းလို့တောင်ပြောလို့ရတယ်ဒီတော့ဘဝမှာအောင်မြင်ရင်ဘယ်တော့မှမျက်ရည်ပြဆက်တည်တဲ့မှာနေပြီးတော့ကိုကုကုတနာမနေပါနဲ့လောကမှာဝေဖန်တိုက်ခိုက်ခြင်းရှုံချခြင်းမကျေနပ်ကြောင်းပြောခြင်းဆိုတဲ့အရာကိုယူသွတ်နေတဲ့သူတွေကပဲလုပ်တယ်ဉာဏ်ပညာရှိတဲ့သူတွေကတော့အကြံဉာဏ်နေပြီးတယ်ထောက်ပြတာလေးတွေလုပ်ကြတယ်လုတော့မယ်လို့ဆုံးဖြတ်ချက်ချလိုက်ပြီဆိုရင်အကြောက်တရားတွေကိုအနံ့ယူပြီးသားဖြစ်သွားပြီ။သိထားရမှာကအကြောက်တရားတွေဆိုတာကဘယ်နေရာမှမရှိဘူး။ကိုယ့်ရဲ့စိတ်ထဲမှာပဲရှိနေတယ်။တွားရဲပြီးတော့မှတွားခြင်းစိတ်ရှိတဲ့သူဟာအဝေးဆုံးကိုရောက်အောင်တွားနိုင်မဲ့သူပဲ။မြေကမ်းမှာလုံလုံချုံချုံနဲ့ကျိုးချီထားတဲ့လှေကဘယ်ဘူမှရောက်မှာမဟုတ်ဘူးစိတ်ဆန္ဒပြင်းပြမှုတွေမီးထောင်မီးလျံလိုဖြစ်နေပြီးတော့မှမြင်းတစ်ကောင်လိုဇွဲရှိရှိနဲ့ပြေးနိုင်တဲ့သူတွေဟာအောင်မြင်မှုရဖို့အတွက်အရည်အသွေးတွေရှိတဲ့သူပဲအခွင့်အရေးတွေယူပါကိုယ့်ရဲ့ဘဝကြီးတဲကနေအခွင့်အရေးတွေယူပါ။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ဘဝကြီးကအခွင့်အရေးတွေနဲ့ပြည့်နှက်နေတဲ့နေရာဖြစ်လို့ပဲ။လောကကြီးနဲ့ဆက်သွယ်လို့ရတဲ့နိလန်၄ခုရှိတယ်။အဲ့ဒီ၄ခုနဲ့ပဲကိုယ့်ရဲ့အဆင့်တန်းကိုကိုယ်တိုင်ပြန်တိုင်းထွာလို့ရတယ်။အဲ့ဒီ၄ခုကတော့နံပါတ်၁ကိုယ်ဘာလုပ်တယ်လဲ။နံပါတ်၂ကိုယ့်ရဲ့ပုံစံကဘယ်လိုရှိတယ်လဲ။နံပါတ်၃ကိုဘာပြောသလဲနံပါတ်၄ကိုဘလူပြောသလဲဆိုတာပဲအလုတ်သေးသေးလေးတွေအပေါ်မှာတောင်းအကောင်းဆုံးလုပ်ဖို့မကြောက်ပါနဲ့ဘာကြောင့်လဲဆိုတော့သေးသေးလေးတစ်ခုလုပ်ပြီးတိုင်းကိုဟာပို့ပြီးတော့မှတန်မာလာတယ်အလုတ်သေးသေးလေးတွေကိုအကောင်းဆုံးလုပ်နိုင်ပြီဆိုရင်တော့အလုတ်ကြီးကြီးတွေကိုလည်းအေးအေးဆေးဆေးလုပ်နိုင်လိမ့်မယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်သင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါခင်ဗျာ